ကျွန်တော်စကားပြောကောင်းတာဆိုပြပစီရရတာပေါ့ပေါ်ရတာဆိုလို့ရှိရင်တော့မမေ့စီရရတာပေါ့ဟုတ်တခါလေးကျကျွန်တော်စိတ်မပြတ်ဘူးလေမမေ့ကကျတော့ပြတ်သားတယ်ပြပကကျတော့တိတ်ပြီးတော့အာနာပို့အာနာတက်တယ်ပေါ့နော်အာလိုက်ရောပြီးတက်တယ်နှစ်ခုလုံးရှိရဒါပေမဲ့ပြပလိုမျိုးအာနာတက်တဲ့စိတ်ကပုံများတော့မမေ့ကတခါလေးကျရင်အဲဒါအာနာမှမဟုတ်ဘူးအာမနာတင်ဘူးပြောစရာရှိရပြောရမယ်ပြတ်ပြတ်တယ်မမေ့ကတော့ပြတ်တယ်ဟုတ်အိမ်မနေနေအိမ်မနေတာကြာရင်မတည်တော့အားကြောင့်အိမ်ကိုမကတ်တာဟောဘောဒီလိုတစ်ခါတလေကြောက်လို့ရှိရင်လဲအဲဒီရွယ်ကြီးဆိုပေမဲ့တို့မျက်စိထဲမှာလဲကိုကလေးလိုပဲမြင်အောင်ပါပဲလေနော်အဲတစ်ခါတလေကြာရင်လဲကိုအမှုမဲ့မဲ့တွေရှိတယ်အဲကိုမတိမတာလှုပ်လိုက်တဲ့ဟာတွေကသူတို့အရန်စီကန်းဘောင်ထဲမှာရှိနေတဲ့ဟာတွေဖြစ်ကောင်းဖြစ်နေနိုင်တယ်လေအဲအဲ့ဒါတွေကြောင့်လဲဖြစ်နိုင်ပါတယ်ဟုတ်